ี่ก็ตะตาบ่เนาะสะไดตรัวคลี้ดาหลูบาเวะเดียวผายเดียวก็นอกเดียวก็สับบีผายอ่ะเวะถ้าเราอเมียก็ปูเป็นมันน่ะบ่อะกูก็โหตรัวยูผายอ่ะบาเวะยูผายอายุผายอ่ะสวยมั้ยแล้ว3 4ก็เราตรัวคันอ่ะบ่เนาะเอ็มบ่ตรัวริก็รอปูไปแล้วอุษาไปผิดตาบ่เนาะだแม้อม่าก็แลอม่ากูอนุปัญญาก็แลฉิดเลยกูอนุปัญญาก็แลดีอลุเป๋นลุตัดเลยเลวาธนาปาได้ขาจ้ะรออะไรမျိုးโหตะคาลียายๆပြောว่ะสกายริรอโหกัลณะรอไม่ရှိပါဘူးดิอะไรမျိုးจอญาอโตเลีริบาเลีอะไรမျိုးบ่เนาะไอ้ Facebook มาติมีโพเลีริซีเนี่ยปะตัดตาเลีริပြောท่าริรอရှိอ่ะบ่เนาะอะกูก็จอญาสรว่าแลอม่ารอก็ดีโหมีเดียจอญาปုံสันสันเลีรอไปရှိอ่ะบ่เนาะออนไลน์ปุ๊บมาเตียนอะไรห่านี่ป่ะอ๋ออม่าတော့ကိုယ့်မှာကိုနေရတာပို့ပြောတဲ့လူအဲဘာလို့ဆိုအမဟိုငငယ်တည်းอ่ะဆိုရင်အမှန်တော့အိမ်ချစ်တယ်အိမ်မှာပဲနေချင်တာဒါပေမဲ့အမရဲ့ကိုကိုကကျတော့လမ်းပေါ်မှာကြီးပဲနေရတယ်လို့ဖြစ်တယ်အခုကလေးမွေးပြီးတော့လည်းအဲ့လိုပဲတသားကိုလည်းចောင်းပို့တယ်ចောင်းជိုးတယ်ဟာသူတို့ကိစ္စရင်းနဲ့အပြင်မှာပဲ run နေရတာများပေါ့နော်အမကတော့အိမ်ချစ်တယ်အိမ်မှာနေရတာပျော်တယ်မားရဲ့ဘဝမှာလို့ဝမ်းသာလုံးလုံးကြတဲ့မြင့်ရေဆိုတာလို့အကယ်ဒမီရတဲ့အချိန်မှာပဲရှိခဲ့ဘူးလေ။အားကြောင့်အမအတွက်တကယ်လည်းအမှတ်တရဖြစ်တယ်။အမလည်းအရန်လည်းမြန်လို့လည်းတတ်မှုလည်းထားတယ်။ကိုရီးယားအနုပညာသမားဟို producer လည်းမဟုတ်ဘူးတရုတ်ဆောင်လည်းဖြစ်တဲ့ခါကျတော့ကိုကိုလည်းထုတ်လို့ရမလုံနိုင်ဘူးလေ။မလုံနိုင်တဲ့ခါကျတော့ကို့ပေါ်လာပြီးကန်းလှမ်းတဲ့ပုံကိုဟိုအတက်နိုင်ဆုံးအကောင်းဆုံးကြိုးစားမယ်ပေါ့နော်။တကယ်လို့အခွင့်အရေးရမယ်ဆိုလို့ရှိရင်လည်းအဲလိုကြိုးစားချင်ပါသေးတယ်။ငယ်တွေလဲသူ့ဟာသူအများကြီးပေါ့နော်သူပေါ်လာလို့လဲဖြစ်ကောင်းလဲဖြစ်မှာပေါ့အမတို့တော့မပြောတတ်ဘူးနောက်ပြီးတော့လဲအမတို့တွေကအရင်တော့ဆိုလို့ရှိရင်ကြတော့ပေါ့နော်ဟိုဗီဒီယိုရှိတယ်ဗီဒီယိုရှိတဲ့ခါကျတော့ဟိုဗီဒီယိုရောရုပ်ရှင်ရောမျှပြီးတော့ရိုက်တဲ့ခါကျတော့ပရိသတ်နဲ့အလှမ်းမဝေးဘူးပေါ့နော်အများတဲ့အဆက်ဆက်လေးဖြစ်နေတာပေါ့အခုကကျတော့ဗီဒီယိုကလုံးလုံးကြီးပြတ်သွားတဲ့ခါကျတော့အလှမ်းပိုဝေးသလိုဖြစ်သွားတာပေါ့နော်အမကလေးဟိုဘယ်လိုခေါ်လဲဒီစုကတော့ကိုပေါ်လာရင်တော့အမအတက်နိုင်တော့အကောင်းဆုံးပြောင်းကျူးစားမယ်ပေါ့နော်ဒါပေမဲ့အရင်ကြီးတော့လေဟိုငါရိုက်ချင်တယ်ရိုက်ချင်တယ်အရင်ကြီးတော့အဲ့လိုမျောလင့်ထားတော့မရှိပါဘူးကိုမိသားစုလေးနဲ့ပဲကိုပြောနေရဆိုတော့အမတို့ကဒီသားသမီးလေးရလာတဲ့ခါကျတော့ဒီသားသမီးတွေအတွက်ကိုပဲဦးစားပေးရပါတော့နော်လေမြန်းနှစ်ယောက်လောကဒီကလေးတွေအတွက်အနာကက်ဟိုအကောင်းဆုံးဘလို့ပံ့ပိုးပေးမလဲဘလို့သူတို့အတွက်ကြီးပဲအရာရာသူတို့အတွက်ကြီးပဲစဉ်းစားတဲ့ခါကျတော့ကိုအတွက်ဆိုတာတစ်ခါလေးမိသွားပါတယ်